င်္ဂလာပါသားတို့သမီးတို့ရေဆီယမဒီနေ့သင်ကြားမယ့်သင်ခန်းစာကတော့ Grade 10 Physics Chapter 8 Light အကြောင်းဖြစ်ပါတယ်ပုံနှိပ်စာအုပ်ရဲ့စာမျက်နှာ81မှာရှိပါတယ် Chapter 8ကိုအပိုင်း၄ပိုင်းခွဲပြီးပို့ချပေးသွားမှာပါအခုပထမပိုင်းအနေနဲ့ 8.1 Sources of Light နဲ့ 8.2 Reflection of Light အကြောင်းတွေကိုကလေးတို့လေ့လာကြရမှာဖြစ်ပါတယ် Light ဆိုတဲ့အလင်းအကြောင်းကိုသိပ္ပံဘာသာရပ်တွေမှာကလေးတို့လေ့လာခဲ့ကြပူပါတယ်တို့တွေစက္ခုအာယုံကိုခန်းစားနိုင်ကြတာအရာဝတ္ထုတွေကိုမြင်ရတာဟာအလင်းရှိလို့ပါမျက်လုံးတွေပါနေပေမဲ့လည်းအလင်းမရှိရင်မမြင်တွေ့နိုင်ပါဘူးဒါကြောင့်အလင်းဟာတို့တွေရဲ့အမြင်အာယုံကိုနှိုးဆွပေးတဲ့စွမ်းအင်လို့အဓိပ္ပာယ်ဖွင့်ခဲ့ကြတာဖြစ်ပါတယ်ခုပထမဦးဆုံးအလင်းဆိုင်ရာဖြစ်ရပ်လေးနှစ်ခုကိုစတင်လေ့လာကြရအောင် When light travels through a uniform medium, whether it is vacuum, air or water, it always travels in a straight line. အလင်းဟာတသမတ်တည်းဖြစ်တဲ့ကြားခံနယ်တစ်ခုကိုဖြတ်သွားတဲ့အခါဥပမာ vacuum လေဟာနဲ့ air လေဒါမှမဟုတ် water ရေစတဲ့ကြားခံနယ်တစ်ခုကိုဖြတ်သွားတဲ့အခါမှာဖြောင့်တန်းစွာသွားပါတယ်ဒီချက်ကိုတော့ကလေးတို့လက်တွေ့သိကျွမ်းခဲ့ပြီးဖြစ်ပါလိမ့်မယ်နေ့ဘက်မှာနံရံအပေါက်ကနေအခန်းထဲကိုနေအောင်ကျရောက်တာညဘက်မှာလက်နှိပ်ဓာတ်မီထိုးတဲ့အခါအလင်းဖြောင့်တန်းစွာသွားတာတွေကိုမြင်တွေ့ပူးကြမှာပါကဲနောက်တစ်ချက်ကိုလေ့လာကြည့်ရအောင် However, when the light encounters a different medium, some part of the light is absorbed, some is reflected, and the rest is transmitted. သို့တော်လည်းပဲအလင်းဟာမျိုးမတူတဲ့ကြားခံနယ်တစ်ခုကိုထိတွေ့မိတဲ့အခါမှာအလင်းရဲ့အစိတ်ပိုင်းတချို့ဟာဆုပ်ယူခံရတယ်။တချို့ကအလင်းပြန်တယ်။ကျန်တာကတော့ပြန့်နှံ့သွားတယ်။ဒီအချက်ထဲကအလင်းပြန်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီသင်ခန်းစာမှာလေ့လာကြရမှာဖြစ်ပါတယ်။ Optic အလင်းပညာ The study of nature and propagation of light is known as optics. အလင်းရဲ့သဘာဝနဲ့အလင်းသွားခြင်းအကြောင်းလေ့လာတာကိုအလင်းပညာလို့ခေါ်ပါတယ်။ Optics is divided into two parts, geometrical optics and physical optics. အလင်းပညာမှာအပိုင်းနှစ်ပိုင်းပါဝင်ပါတယ်။ geometrical optics ဆိုတဲ့ geometry ဆိုင်ရာအလင်းပညာနဲ့ physical optics ဆိုတဲ့ရူပအလင်းပညာတို့ပဲဖြစ်ပါတယ်။အခြေခံပညာအဆင့်မှာတော့အလင်းကို geometry နည်းနဲ့လေ့လာတဲ့ geometrical optics အကြောင်းကိုပဲလေ့လာကြရမယ်။ geometry နည်းနဲ့အလင်းရဲ့ဂုဏ်သတ္တိတွေကိုလေ့လာကြရမှာဖြစ်ပါတယ်။ geometrical optics geometry ဆိုင်ရာအလင်းပညာ Geometrical optics is based upon the fact that light travels in a straight line. အလင်းဖြောင့်တန်းစွာသွားပါတယ်ဆိုတဲ့အချက်ပေါ်အခြေခံတဲ့ပညာရပ်ဟာ geometrical optics ပဲဖြစ်ပါတယ် Ray diagrams are used in explaining the optical phenomena. အလင်းဆိုင်ရာဖြစ်ရပ်တွေကိုရှင်းလင်းဖော်ပြဖို့အတွက်အလင်းနှန်းပုံများကိုအသုံးပြုသွားမှာဖြစ်ပါတယ် Physical optics ရူပအလင်းပညာ Physical optics is based upon the fact that light propagates by means of a wave motion. Physical optics ကတော့လှိုင်းရွေ့ရှားမှုနဲ့အလင်းသွားတဲ့အချက်ပေါ်မှာအခြေခံပါတယ်ဒီတစ်ခါမှာတော့ sources of light ဆိုတဲ့အလင်းပင်ရင်းများအကြောင်းကိုလေ့လာကြပါမယ် Luminous sources Some objects such as the sun, the stars, fluorescent lamps and candles make their own light. နေကြယ်များမီးသီးမီးချောင်းများနဲ့ဖျောင်းနိုင်များစတဲ့အချို့သောအရာဝတ္ထုတွေဟာကိုယ်ပိုင်အလင်းကိုထုတ်ပေးနိုင်ကြပါတယ်။နေနဲ့ကြယ်တွေကတော့အစကတည်းကကိုယ်ပိုင်အလင်းတွေပိုင်ဆိုင်ထားပြီးသား။မီးသီးမီးချောင်းတွေကတော့လျှပ်စစ်ဓာတ်ရတာနဲ့ကိုယ်ပိုင်အလင်းထုတ်ပေးတယ်။ဖျောင်းနိုင်ကလည်းမီးထိုးညှိပေးလိုက်တာနဲ့ကိုယ်ပိုင်အလင်းလွတ်ပင်ရင်ဖြစ်သွားတယ်။
These sources are called luminous sources. ဒီပင်ရင်းတွေကိုအလင်းလွတ်ပင်ရင်းများလို့ခေါ်ပါတယ် Non-luminous objects. Most objects do not emit their own light, but reflect light from luminous sources. They are non-luminous objects. Example: books, clothes, trees, etc. အရာဝတ္ထုအများစုကတော့ကိုယ်ပိုင်အလင်းကိုလုံးဝမထုတ်နိုင်ကြပါဘူး။ဒါပေမဲ့အလင်းလွတ်ပင်ရင်းကလာတဲ့အလင်းတွေကိုအလင်းပြန်ပေးကြပါတယ်။သူတို့ကိုကိုယ်ပိုင်အလင်းလွတ်ဝတ္ထုလို့ခေါ်ပါတယ်။ဥပမာ box စာအုပ်တွေ clothes အဝတ်အထည်တွေ trees အပင်တွေစသဖြင့်ပေါ့။ကလေးတို့သိတဲ့ non-luminous object တွေကိုလည်းစဉ်းစားကြပါ။ The things get out their own light and light from them enters our eyes. They are self-luminous body. Example: the sun, the stars, fluorescent lamps, and candles. ကိုယ်ပိုင်လင်းကိုထုတ်ပေးကြတဲ့အရာဝတ္ထုတွေကအလင်းတွေဟာတို့တွေရဲ့မျက်လုံးထဲကိုဝင်ရောက်လာကြတယ်။သူတို့ကိုကိုယ်ပိုင်အလင်းလွတ်ဝတ္ထုတွေလို့ခေါ်တယ်။ဥပမာနေကြယ်များမိသီးမိချောင်းများနဲ့ဖျောင်းနိုင်တို့ဟာကိုယ်ပိုင်အလင်းလွတ်ဝတ္ထုတွေပါ Non-luminous bodies such as books, clothes are visible because the reflected light from a luminous source enters into our eyes. စာအုပ်တွေအဝတ်ထည်တွေစတဲ့ကိုယ်ပိုင်အလင်းမလွတ်ဝတ္ထုတွေကိုတို့တွေမြင်တွေ့နိုင်ကြတာဟာအလင်းလွတ်ပင်ရင်းတွေစီကရတဲ့အလင်းကိုအလင်းပြန်ပေးကြလို့ပါပြန်လင်းနှန်းတွေကိုမျက်စိထဲကိုဝင်လာကြလို့ပဲဖြစ်ပါတယ်အရာဝတ္ထုတွေကိုရိုက်ခတ်ပြန်လာမဲ့အလင်းနှန်းမရှိရင်တို့တွေဟာအဲ့ဒီအရာဝတ္ထုတွေကိုမမြင်နိုင်ပါဘူးညအမှောင်မှာအရာဝတ္ထုတွေကိုမမြင်တွေ့နိုင်တာဟာသူတို့ကိုရိုက်ခတ်မဲ့အလင်းမရှိလို့ပဲဖြစ်ပါတယ် The sun is the chief source of light. နေဟာအဓိကအလင်းရင်းမြစ်ကြီးဖြစ်ပါတယ် The fact that light coming from the sun passes through the empty space on its way to the earth shows that light can travel through vacuum. နေကလာတဲ့အလင်းဟာသူ့ရဲ့လမ်းတစ်လျှောက်မှာရှိတဲ့လေဟာနယ်ကိုဖြတ်တန်းပြီးကမ္ဘာစီကိုရောက်လာတဲ့ဆိုတဲ့အချက်ဟာအလင်းဟာလေဟာနယ်ကိုဖြတ်နိုင်တယ်ဆိုတာကိုသက်သေပြနေပါတယ် The speed of light has a definite value. အလင်းသွားတဲ့အမြန်နှုန်းဟာတိကျတဲ့တန်ဖိုးရှိပါတယ် All the forms of electromagnetic radiation including light travel at a speed of 3 into 10 power 8 meter per second in a vacuum. အလင်းအပါအဝင်လျှပ်စစ်တန်လိုက်လိုင်းပုံစံအားလုံးဟာ3 into 10 power 8 meter per second နှုန်းနဲ့လေဟာနယ်မှာသွားကြပါတယ် This speed is about 1 million times faster than that of sound. ဒီအမြန်နှုန်းဟာအသံရဲ့အမြန်နှုန်းထက်အဆပေါင်း1 သန်းခန့်ပိုမြန်ဆန်ပါတယ်ကဲအခုသင်ပြီးသလောက်သင်ခန်းစာအတွက်ဘယ်တိုင်းတာထိနားလည်သဘောပေါက်ခဲ့တယ်လဲဆိုတာကိုသိရဖို့ဒီအကဲဖြတ်မေးခွန်းလေးကိုဖြေကြည့်ကြရအောင် Which of the following things are luminous bodies and which are non-luminous bodies? Luminous body နဲ့ non-luminous body တွေကိုရွေးချယ်သတ်မှတ်ပေးကြရမှာဖြစ်ပါတယ် Books စာအုပ်တွေ Stars ကြယ်တွေ Sun နေ Candle flame ဖျောင်းနိုင်မီးတောင် Fluorescent lamp မီးချောင်း Trees သစ်ပင်တွေနဲ့ Moon လဆိုပြီးပေးထားပါတယ်မိမိဘာသာစူးစမ်းဖြည့်ဆို့ကြည့်ကြပါပုံနှိပ်စာအုပ်ရဲ့စာမျက်နှာ94မှာရှိတဲ့ exercise 2ကိုလေ့လာကြရအောင် Give 2 examples each of objects which A. emit their own light B. are only visible because they reflect light from another source
ဥပမာနှစ်ခုစီပေးရမှာပါနံပါတ် A ကကိုယ်ပိုင်အလင်းကိုထုတ်လွှတ်ပေးနိုင်တဲ့အရာဝတ္ထုနံပါတ် B ကတခြားအလင်းပင်ရင်းကလာတဲ့အလင်းကိုအလင်းပြန်ခြင်းဖြင့်မြင်နိုင်တဲ့အရာဆိုပြီးမေးထားတာပါမိမိဘာသာစူးစမ်းဖြေဆိုကြည့်ကြပါဆက်လက်ပြီး reflection of light ဆိုတဲ့အလင်းပြန်ခြင်းအကြောင်းကိုလေ့လာကြရမှာဖြစ်ပါတယ် reflection of light အလင်းပြန်ခြင်း when light is incident on the surface of an object some of the light is sampled and this phenomenon is called reflection of light အရာဝတ္ထုတစ်ခုရဲ့မျက်နှာပြင်ပေါ်ကိုအလင်းရိုက်ခတ်တဲ့အခါမှာအလင်းတချို့ဟာပြန်လာပါတယ်ဒီအဖြစ်အပျက်ကိုအလင်းပြန်ခြင်းလို့ခေါ်ပါတယ်သင်ခန်းစာအစမှာသင်ခဲ့ရတယ်လို့ပဲအလင်းဟာအရာဝတ္ထုတစ်ခုခုနဲ့ထိတွေ့မိတဲ့အခါတချို့ကအလင်းပြန်မယ်ဆုပ်ယူခံရတာရှိမယ်ကျန်တာကပြန့်နှံ့သွားမယ်ရိုက်ခတ်ခံရတဲ့အလင်းပြန်မျက်နှာပြင်ပေါ်မူတည်ပြီးတော့အလင်းပြန်မှုအနေအများကွာမယ်တောက်ပတဲ့မျက်နှာပြင်တွေအယောင်တင်ထားတဲ့မျက်နှာပြင်တွေကတော့ပိုပြီးအလင်းပြန်နိုင်ပါမယ် A ray of light အလင်းနံတစ်ခုပါ A ray of light is a path along which the light travels အလင်းသွားတဲ့လမ်းကြောင်းတစ်ခုကိုအလင်းနံတစ်ခုလို့ခေါ်ပါတယ် A ray is represented by a straight line with an arrowhead အလင်းနံကိုမြားကောင်းပါတဲ့မြင်းဖြောင့်တစ်ကြောင်းနဲ့ကိုစားပြုဖော်ပြပါတယ် The arrowhead points in the direction of propagation of light မြားကောင်းကတော့အလင်းသွားတဲ့ဥတီယာကိုညွှန်ပြတာဖြစ်ပါတယ် A beam of light အလင်းတန်းစုတစ်ခုပါ A beam of light is a collection of rays of light အလင်းတန်းများရဲ့အစုအဝေးတစ်ခုကိုအလင်းတန်းစုလို့ခေါ်ပါတယ်အလင်းတန်းစု၃မျိုးလေ့လာရမှာပါ If the rays are parallel to one another, the beam of light is called a parallel beam. အလင်းတန်းတွေဟာတစ်ခုနဲ့တစ်ခုအပြိုင်ဖြစ်နေမယ်ဆိုရင်အဲ့ဒီအလင်းတန်းစုကိုပြိုင်လင်းတန်းစုလို့ခေါ်ပါတယ်။စာမျက်နှာ82က figure 8.1 ဟာ parallel rays or parallel beam ဖြစ်ပါတယ်။ Searchlights used in trains and lighthouses emit parallel beam of light. မီးရထားတွေနဲ့မီးပြတိုက်တွေမှာသုံးတဲ့မီးမောင်းကြီးတွေကထုတ်လွှတ်တဲ့လင်းနှွန်းတွေဟာပြိုင်လင်းတန်းစုပဲဖြစ်ပါတယ်။ A beam of light received from a distant source can be considered as a parallel beam. ဝေးကွာတဲ့ပင်ရင်းတစ်ခုကလာတဲ့အလင်းတန်းစုကိုပြိုင်လင်းတန်းစုအဖြစ်ယူဆနိုင်ပါတယ်။ Parallel beam of light became a convergent beam after passing through a compact lens. မှန်ဘလူးကုန်းတစ်ခုကိုဖြတ်တန်းခဲ့ကြတဲ့ပြိုင်လင်းတန်းစုဟာစုဆုံလင်းတန်းစုတစ်ခုဖြစ်လာပါတယ်။ဆိုလိုတာကတော့ပြိုင်လင်းတန်းစုတစ်ခုဟာမှန်ဘလူးကုန်းတစ်ခုကိုရိုက်မယ်။မှန်ဘလူးကုန်းဆိုတာအလင်းတန်းတွေကိုစုဆုံစေတဲ့အလင်းဖောက်ဝတ္ထုဖြစ်လို့အလင်းတန်းတွေဟာမှန်ဘလူးကုန်းကိုဖောက်ပြီးတခြားတစ်ဖက်မှာစုဆုံလင်းတန်းစုတစ်ခုအဖြစ်ပြန်ထွက်သွားကြတာဖြစ်ပါတယ်။ If the rays of light are directed towards a point or if the rays of light converge to a point, the beam of light is called a convergent beam. အလင်းတန်းတွေဟာအမှတ်တစ်ခုစီကိုဦးတည်နေရင်ဒါမှမဟုတ်အလင်းတန်းတွေဟာအမှတ်တစ်ခုမှာစုဆုံနေရင်အဲ့ဒီအလင်းတန်းစုကိုစုဆုံအလင်းတန်းစုလို့ခေါ်ပါတယ်။ Figure 8.2 ဟာ convergent rays or convergent beam ဖြစ်ပါတယ်။ If the rays of light diverge from a point or if they appear to come from a point, the beam of light is called a divergent beam. အလင်းတန်းတွေဟာအမှတ်တစ်ခုကနေခွဲဖြာလာရင်ဒါမှမဟုတ်အမှတ်တစ်ခုကနေလာဟန်ထင်ရရင်အဲ့ဒီအလင်းတန်းစုကိုခွဲဖြာလင်းတန်းစုလို့ခေါ်ပါတယ်။ Figure 8.3 ဟာ divergent rays or divergent beam ဖြစ်ပါတယ်။
A beam emitted by a light bulb is a divergent beam. လျှပ်စစ်မီးသီးတစ်လုံးကထုတ်လွှတ်လိုက်တဲ့အလင်းတန်းစုဟာခွဲပြားအလင်းတန်းစုတစ်ခုဖြစ်ပါတယ်။ The rays or beam emitted from any luminous or non-luminous are divergent beam. ကိုယ်ပိုင်အလင်းလွှတ်ဝတ္ထုဖြစ်စေကိုယ်ပိုင်အလင်းမလွှတ်ဝတ္ထုဖြစ်စေသူတို့ကထုတ်လွှတ်တဲ့အလင်းတန်းတွေဒါမှမဟုတ်အလင်းတန်းစုဟာခွဲပြားအလင်းတန်းစုဖြစ်ပါတယ်။စာမျက်နှာ82မှာရှိတဲ့ Figure 8.4 ပါ Illustration of reflection of light at a plane surface ပြင်ညီမျက်နှာပြင်တစ်ခုမှာအလင်းပြန်ခြင်းကိုဖော်ပြတဲ့ပုံဖြစ်ပါတယ်။ပုံမှာ MOM' က plane surface ပြင်ညီမျက်နှာပြင် O point of incidence ရိုက်မှတ် AO incident ray ရိုက်လင်းတံ OB reflected ray ပြန်လင်းတံ NO normal မက်မြင် I angle of incidence ရိုက်ထောင့် R angle of reflection ပြန်ထောင့်ဆိုပြီးမှတ်သားရပါမယ်။သတိပြုရမယ့်အချက်တွေကရိုက်လင်းတန်းနဲ့ပြန်လင်းတန်းတို့ရဲ့မျှကောင်းလေးတွေပါ။အခေါ်အဝေါ်တွေကိုလည်းဥတီချက်တိုင်းသတ်မှတ်ရမယ်။ရိုက်မှတ် O ကိုရိုက်တဲ့အတွက်ရိုက်လင်းတန်းကို AO လို့သတ်မှတ်မယ်။ပြန်လင်းတန်းကိုလည်း OB လို့ပဲသတ်မှတ်ခေါ်ဝေါ်ရပါမယ်။နောက်ထပ်မှတ်သားရမယ့်ထောင့်လေးကတော့ရိုက်လင်းတန်းနဲ့ပြင်ညီမျက်နှာပြင်ကြားကထောင့်လေးပါ။ပုံမှာတော့ angle AOM ဖြစ်ပါတယ်။သူ့ကို glancing angle စောင်းထောင့်လို့ခေါ်ပါတယ်။ An incident ray AO ရိုက်လင်းတန်း A ray which represents the incident light is an incident ray. ရိုက်တဲ့အလင်းကိုကိုးစားပြုဆွဲတဲ့အလင်းတန်းကိုရိုက်လင်းတန်းလို့ခေါ်ပါတယ်။ The normal NO မက်မြင် A line perpendicular to the surface at the point of incidence is called the normal. ရိုက်မှတ်မှာမျက်နှာပြင်ကိုထောင့်မပြုဆွဲတဲ့မြင်ကြောင်းကိုမက်မြင်လို့ခေါ်ပါတယ်။ A reflected ray OB ပြန်လင်းတန်း A ray which represents the reflected light is a reflected ray. ပြန်တဲ့အလင်းကိုကိုးစားပြုဆွဲတဲ့အလင်းတန်းကိုတော့ပြန်လင်းတန်းလို့ခေါ်ပါတယ်။ An angle of incidence I ရိုက်ထောင့် An angle between the incident ray and the normal is called an angle of incidence. ရိုက်လင်းတန်းနဲ့မက်မြင်တို့ရဲ့ကြားကထောင့်ကိုရိုက်ထောင့်လို့ခေါ်ပါတယ်။သင်္ကေတက I လို့သတ်မှတ်ပါတယ်။ An angle of reflection R ပြန်ထောင့် An angle between the reflected ray and the normal is called an angle of reflection. ပြန်လင်းတန်းနဲ့မက်မြင်တို့ရဲ့ကြားကထောင့်ကိုပြန်ထောင့်လို့ခေါ်ပါတယ်။သင်္ကေတက R လို့သတ်မှတ်ပါတယ်။ Laws of reflection အလင်းပြန်နိယာမများ The incident ray, the reflected ray and the normal all lie in the same plane. ရိုက်လင်းတန်းပြန်လင်းတန်းနဲ့မက်မြင်တို့ဟာတူညီတဲ့ပြင်ညီတစ်ခုထဲမှာပဲရှိကြပါတယ်။ The angle of incidence is equal to the angle of reflection. ရိုက်ထောင့်နဲ့ပြန်ထောင့်ဟာတူညီကြပါတယ်။ Laws of reflection are true for all reflecting surface, for plane mirrors as well as curved mirrors. အလင်းပြန်ခြင်းနိယာမတွေဟာအလင်းပြန်မျက်နှာပြင်တွေဖြစ်ကြတဲ့ပြင်ညီကြေးမုံအတွက်သာမကကွေးသောကြေးမုံတွေအတွက်လည်းမှန်ကန်မှုရှိပါတယ်။စာမျက်နှာ82မှာပဲရှိတဲ့ Review exercise လေးနှစ်ပုဒ်ကိုလေ့လာကြရအောင်။ Number 1. Give the names of light source which emit parallel beam and divergent beam. ပြိုင်လင်းတန်းစုနဲ့ခွဲပြားလင်းတန်းစုတို့ကိုထုတ်ပေးတဲ့အလင်းပင်ရင်းတွေရဲ့အမည်တွေကိုပေးခိုင်းပါတယ်။ရှေ့မှာတော့ပို့ချခဲ့ပြီးသားဖြစ်ပါတယ်။အဖြေလေးကိုကြည့်ရအောင် Searchlights used in trains and lighthouses emit parallel beam. Any luminous or non-luminous objects emit divergent beam ဆိုပြီးဖြေဆိုပေးနိုင်ပါတယ်။ Number 2. Check the laws of reflection
using a plane mirror ပြင်ညီခြင်းမှုတစ်ခုကိုသုံးပြီးအလင်းပြန်ခြင်းနေရာမှာတွေကိုစစ်ဆေးခိုင်းတာပါဒါကလက်တွေ့လှုပ်ဆောင်ချက်ပါစာရွက်ပေါ်မှာမှန်တစ်ချက်ထောင်မယ်ရိုက်လင်းတဲ့နေရာမှာပင်အနှစ်ချောင်းစိုက်မယ်ရိုက်မှတ်တက်တဲ့မှာမမြင်ဆွဲမယ်တစ်ဖက်ကနေပင်အနှစ်ခုတစ်ထပ်သေးကျတဲ့နေရာကိုရှာပြီးပင်အတွေထပ်စိုက်မယ်အဲ့ဒါပြန်လင်းနှန်းရှိတဲ့နေရာဖြစ်တယ် Place the plane mirror in the following figure and track the reflected ray for given incident ray. At normal and measure incident angle and reflected angle using protractor. Are the angle of incidence and the angle of reflection the same? ပုံမှာပြင်ညီခြင်းမှုတစ်ခုရဲ့ရိုက်လင်းနှန်းရဲ့ကိုနေရာချထားတယ်။ပြန်လင်းနှန်းဆွဲခိုင်းတယ်။မမြင်ထည့်ရမယ်။ရိုက်တောက်ပြန်တောက်တွေကိုထောင့်တိုင်းဆက်ဝိုင်းချမ်းသုံးပြီးရှာရမယ်။ရိုက်တောက်နဲ့ပြန်တောက်ညီမညီဖော်ပြပေးရမယ်။ဆရာမကတော့ geometrical method နဲ့ပဲဖြည့်ရှင်းပြထားပါတယ်။ပုံကိုစဆွဲတဲ့အခါပြင်ညီခြင်းမုံကိုရေပြင်ညီမြင်းကနေ45 degree စောင်းပြီးဆွဲလိုက်ပါရိုက်လင်းတန်း AO ဟာရေပြင်ညီမြင်းတိုင်းလာတဲ့အတွက်ပြန်လင်းတန်းဟာဒေါင်လိုက်မြင်းတိုင်းပြန်ပါလိမ့်မယ်ဒေါင်တိုင်းဆက်ဝိုင်းချမ်းသုံးပြီးမမြင်းဆွဲမယ်အဲ့ဒီဆက်ဝိုင်းချမ်းနဲ့ပဲရိုက်တောင်ပြန်တောင်တွေကိုတိုင်းကြည့်လိုက်ရင်45 degree တွေပဲရလာတာကိုတွေ့ရပါလိမ့်မယ်Chapter 8ရဲ့ပထမပိုင်းသင်ခန်းစာပြီးဆုံးသွားပါပြီ။သင်ယူလေ့လာနေကြတဲ့ကျောင်းသားကျောင်းသူတွေအားလုံးဘေးရန်ကင်းကွာကျန်းမာချမ်းသာကြပါစေကွယ်။